ဖိနေစ်မင်းအမေမို့အတွက်တဖန်ပြန်ရှင်းတန်လာတာဖြစ်ရတယ်။ဒါလေးသာသမီးကပြည့်စတာလေ။မူတက်ပြန်ရှင်းတန်လာ။မိုးစလေးမြငါအပေါ်ခုံစင်ရင်အဒိုနီယောရဲ့တိတ်ကိုတဲခဲ့ပြီ။ငါဘဝရဲ့အကြောင်းကိုပြန်တွေ့ရင်မေ့မရခဲ့ဘူး။ကျွန်တော်မိုးမခွဲနိုင်ဘူးဗျာ။မပြေးနဲ့လေကာ။ပြေးလာဘူးပြေးလာ妈妈妈的贝贝你啊妈的呀给给给你你那么大了把我妈的妈的妈的你得给吃点什么好一套书呢没我单纯我奶奶没那么一点要你都留的比我们好的没妈的我打的别让妈不保不住出来哎呀年年不来他ထင်လွဲတာတွေတန်လျာမကင်းတာတွေဟာဆက်ဆိုင်လမ်းကြောင်းပျက်စီးစေပါလေကွာဒီကိစ္စတမယ်ရည်ရွယ်ပြီးတသက်ရှက်ခွဲတယ်ဆိုတာရှင်းနေတာလေကိုစိုးရိမ်လုံးဝကြည့်လို့ပါပါလေးလွယ်သွားတာပါသူရဝစားစီရင်မော်ပြီးတော့အနေထိုင်ပြုမှုပြောဆိုနေအားလုံးသူမတစ္ဆက်ကင်းတာကြည့်နေတာကိုတော့ရိုင်းလို့ရတာခက်စင်ကရှောင်လွဲလို့ရတာမှမဟုတ်ပဲတမယ်ဒီတော့မြမဆန်းဆန်းနဲ့ခစ်ကိုရင်ဆိုင်ကြရတော့မှာပေါ့သူငါ့ကိုချစ်ရဲ့အကြည့်ရမချင်တဲ့အကြည့်ရချစ်သွားတာဟာအေကန်နာကိုထွန်းနောက်ကဟိုလုံးဝဖြစ်ခဲ့တဲ့အဖြစ်ပြေကိုသူမချင်တဲ့သိမ့်နဲ့တူနေတယ်သမီးလေးကကိုထွန်းသားရဲ့သမီးလေးဆိုတော့ပြောဆံမလို့ပေါ့ခုကျုပ်သမီးကိုလာတောင်းလာမင်းသားလားဟုတ်တယ်လေကိုထွန်းသားဘာဖြစ်လဲမင်းတို့ဒီကနေ့ပြန်လိုက်ပါဟုတ်တယ်သွားလေသမီးရှင်ဖြစ်ပြီမင်းလေးမှနားရမယ်မင်းတို့တွေဘာကြီးပဲဖြစ်ခဲ့ဖြစ်ခဲ့ကလေးတွေတော့စိတ်ဓာတ်ရအောင်မလုပ်ပါနဲ့ကွာယောက်ျားဆိုတာစိတ်ဓာတ်ကြံ့နေရတယ်သူ့ဘက်ကပြက်ရင်ကိုယ့်ဘက်ကလည်းပြက်နိုင်ရမှာအခုခေတ်ကလေးတွေကလည်းလေတကယ်ပဲဟော့ဟော့ရမ်းရမ်းနေအော်ပါရဲ့တိုင်တော့လည်းထူးတော့ရက်ွက်ထဲမှာယောက်ျားတကနဲ့ပလုပလက်ရှောက်မနေဒီကြက်ကနာဖြစ်လာစရာအကြောင်းမဟုတ်ရှိဘူးမင်းကလေနင့်အမေတူသမီးချက်စက်ကြက်နာချက်ပိတ်လည်းသိဘာဒီမှာကျမဆိုင်ထားတဲ့အပင်တွေကိုရှင်းချက်တွေအမှလိုက်ရက်ငါချက်တွေတခုဖြစ်လို့ပါမင်းနာယူမဲ့ရှင်းချက်တွေနဲ့ကျုပ်ဆိုင်ချက်မဲ့လာရလာကြည့်ရှင်းချက်စုပ်တွေကိုလည်းစုပ်ပြလို့ပြမယ်ငါချက်တွေကိုလည်းချက်စုပ်လို့တော့မလို့ဒီကိုလူစုပ်ပြလို့တော့ပြမယ်